green area. Hello, alo em mình là Hoa, chào mừng đến với Hoa. Đến đây chúng tôi là chào mừng các camera office ở Prisac lên là sóng phim luôn á. Tutorial ลูกเปียวมาแล้วสั่งลูกเปียวมาดีวะเนาะอะยังงั้นเลยคัมเมอร์ออฟฟิศอ่ะมาตรงในดีพรีเซตดิเจ้าเนี่ยทูทอเรียลนี่ลูกไปว่าชื่อวะเนาะดีที่เข้ามาแล้วจะเนาะอะต้องจูทาบีตาผิดได้พรีเซตดิโหละสั่งไปหมดวะเนาะถ้าปัดวันนี้เนี่ยไปจะเนาะรู้ถ้าอย่างมาจะเนาะทัดๆไปไปซีซั่นนี้ซีดิลูกวิดีโอเล่ลูกไปจะเนาะจาบีบะโหตลอดจะเนาะในงานตัวอะไรตัวอะไรเฉยมาจะเนาะเปลี่ยนอะไรเฉยมาจะเนาะสักกาวินโดว์จ่าวะเนาะจ่าวอะไรเฉ
ကအဲ့မတိုင်ခင်မှာကျွန်တော်ပက်ကက်လောက်ထားတာရှိရပါတော့တချို့ရှိရအဲ့ဟာလေးလက်ကျန်လေးနဲ့ဒီလပိုင်းဒီမှာရိုက်ပြီးတော့တင်ပြတဲ့ပုံဒီမှာသုံးပြတဲ့ preset တွေပေါ့နော်အားလေးအကြောင်းကိုကျွန်တော်ကနည်းနည်းပြောပြပြီးတော့သုံးပြပြီးတော့ preset ငါးခုပေးมาဖြစ်ပါတယ်ပြီးတော့ဒီထက်မှာကျွန်တော်ပုံနေတာပေါ့နော်။ဘာကြောင့်များပုံနေလဲမတူဘဲနဲ့အယောင်ကွဲတာလဲပေါ့နော်။ preset ကိုကျွန်တော်တိချာအသေးစိတ်ပေါ့နော်။အဲ့လိုမျိုးသုံးတာပြီးတော့လူစလို control လုပ်တာပေါ့နော်။အဲ့ဒါဒီလဲကျွန်တော်နည်းနည်းရှင်းပြပေးသွားမှာဖြစ်ပါတယ်။ preset ကတော့အများကြီးတော့မဟုတ်ဘူးပေါ့နော်။၅ခုပေါ့နော်။ကျွန်တော်ကအစော်ရရပေါ့နော်။ဒီ preset တွေကိုဝယ်သုံးတာတောင်းလို့ဆွဲသုံးတာတိတ်မကြိုက်ကိုယ်တိုင်ချိန်တာပဲကြိုက်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ကိုယ်တိုင်ချိန်မှကိုယ်တိုင်တက်မှာလေနော်ကျွန်တော် preset တွေကိုလည်းထည့်ပြီးသုံးကြည့်ပါကိုပုံနေကြရင်အလင်းအမောင်းအရောင်တွေကစားကြည့်ပါဒီအရောင်ကဘာကြောင့်ဖြစ်သွားတာလဲဆိုတော့အရောင်နဲ့ပတ်သက်တဲ့ color mixer color gradient ပြီးတော့ celebrating cup ပေါ့နော်အဲစသဖြင့်အဟိုင်တွေမှာကျွန်တော်ချိန်ထားတဲ့ဟာလေးတစ်ချက်ဝင်ကြည့်ပြီးတော့ကိုပုံနေကြရင်ထပ်လောင်းပြန်ပြီးတော့ကစားကြည့်မယ်ဆိုရင်ဒါအရောင်တွေလည်းချိန်တယ်မှာပေါ့နော်ဟောအတော့လုံးဝဒီဟောင်းကျွမ်းကျင်ချင်းချိန်နဲ့ချင်တယ်ကင်မရာရောဖစ်တာကိုအသုံးပြုတတ်ချင်တယ်ဆိုရင်ကတော့ကျွန်တော်ရဲ့ basic photo retouch class ကိုတက်ပါလို့ဖိတ်ခေါ်ပါတယ်ကဲဟုတ်ပြီအဲ့ဆိုကျွန်တော်တို့အခုလုပ်ကြည့်လိုက်အောင်အခုကဒီပုံ၄ပုံပေါ့နော်ဒီပုံ၄ပုံမှာချိန်ထားတဲ့အယောင်လေးကိုပြောပြမှာပါဒီပုံမှာချိန်ထားတဲ့အယောင်လေးက before ပါဒါ after လေးပါဒီပုံမှာချိန်ထားတဲ့ preset ကတော့ before after ဒါလေးပေါ့နော်before after ဆိုတော့ high end skin just ဒီလောက်ပြီးသားမလို့ပေါ့နော်အဲဒီပုံမှာကြတော့ဟိုပြန်လေးလာ before after ပေါ့နော်ဒီပုံလေးမှာကြတော့ before after အဲဒီ preset တွေကိုပြမှာဖြစ်ပါတယ်အခုအရင်ဦးဆုံးဆရာတို့ preset တွေကိုတွားပြီးတော့ install လုပ်အောင်နော်ပေးထားတဲ့ link မှာဝင်ပြီးတော့ download ဆွဲလိုက်မယ်ဆိုရင် preset 5ခုပေါ့နော်ဒီ preset 5ခုကိုရလာလိမ့်မယ်episode 5ခုအခုအကုန်လုံးကို copy ကူးလိုက်မယ်ပြီးရင် this pc ထဲက c ထဲကိုသွားမယ်ပြီးရင် user ထဲကိုသွားမယ်ပြီးရင်ဒီထဲမှာဆိုတော့ desktop ပေါ့နော်ဒီထဲကိုသွားမယ်ဒါ set set နဲ့ set နဲ့မတူဘူးပေါ့နော်တချို့ set တွေဆိုရင် copy ထားနာမည်အတိုင်းပဲရှိလိမ့်မယ်ဒီထဲကိုရောက်လာပြီဆိုရင်ဒီထဲမှာဒါ view ကိုသွားပြီးတော့ကျတော့ဆရာတို့ဒီ parent item ကိုအမှန်ချစ်ပေးမယ်ဆိုရင်ဒီမှာ app data ဆိုတာပေါ်လာတယ်ပေါ့နော် app data app data ဆိုတာပေါ်လာတယ်app data ကို on မယ်အဲ့ထက်မှာ roaming နဲ့ကိုဝင်မယ်အဲ့ထက်မှာ adobe တဲ့ကမှာ camera ရောအဲ့ထက်က setting နဲ့ကိုသွားပြီးတော့ဒီကောင်ကို page လုပ်လိုက်မယ်ဒါဆိုရင်သွားဒီထက်မှာဝင်သွားပြီပေါ့နော်ဒီ preset ငါကရပြီဆိုပိတ်လိုက်မယ် photoshop ကိုဖွင့် photoshop ဖွင့်သွားပြီဆိုရင် edit လုပ်မယ့်ပုံလေးတွေကိုတစ်ချက်ဖွင့်အောင်ကျွန်တော်တော့ဒီ work space မှာတော့ကျွန်တော် essential သုံးတာများပါเนาะခုနောက်ပိုင်း cc version အရှင်မြင်လာရဆိုတော့ essential မှာပါတော့ဘောနော်ပြီးတော့အဲ့ဒါတော့ကျွန်တော်အထင်ကတော့ craft version ကြောင့်လို့ဖြစ်နိုင်ပါတယ်ဒီပုံမှာကျွန်တော်တို့ layer ပေါ်လိုက်အောင်နော်ပြီးရင် filter camera filter တွေကိုတောင်းမယ်အခုဒီ set မှာ run ထားတဲ့ CC က Photoshop CC 2021ဖြစ်တယ်အဲ့တော့သူ့ရဲ့ဒီ camera filter style ကတော့မတူတော့ဘောနော် preset ကတော့ဒီထဲမှာရှိပါတယ်အဲ့ထဲမှာမှာ user preset ထဲမှာကျွန်တော်ဒီ preset ရဲ့နာမည်ကမေးပါနော်မေးနော်သူ့ရွေးလိုက်ပြရတယ်ဒါ basic ဆိုတာ edit ထဲမှာကျွန်တော်ချိန်ထားတဲ့ setting တွေကိုတွေ့လိမ့်မယ်ပေါ့နော်ဒါ detail တွေ color mixer မှာထုံထားတဲ့ဟာတွေ color gradient မှာကစားထားတဲ့ down ဒီမှာထည့်ထားတဲ့ amount တွေ celebrate မှာထုံထားတဲ့ amount တွေတွေ့လိမ့်မယ်ပေါ့နော်အဲ့တော့ channel ဟာတော့ကိုယ်ပိုင် preset မဟုတ်ဘူးသူ့ပုံအတွက်ချိန်ထားတဲ့တည်တံ preset မဟုတ်ဘူးဆိုရင်ဘယ်ဟာမဆိုဘယ်ပြီမှမဆိုကျွန်တော်တို့ကဝယ်သုံးတာဖြစ်ဖြစ်ဒါမှမဟုတ် free download ဆိုပြီးသုံးတဲ့ဟာဖြစ်ဖြစ်ကျွန်တော်ပြန်ပြီးတော့ကိုယ်ပုံနဲ့အာဝင်ခွင့်ချဖြစ်အောင်ပြန်ပြီးတော့ချိန်ပေးရပါတော့နော်ဒီမှာဆိုရင်တော့ကျွန်တော်ကဒါသူကကျွန်တော် shadow ကနည်းနည်းများအောင်ပါတော့နော်သူစပင်းမှာများနေတဲ့ shadow နည်းနည်းလေးကျွန်တော်ပြန် short နော်ဒါဆ
အစွမ်းတော့တော်တော်လေးအဆင်ပြေပါပါပြီ။ဒါ before after ကျွန်တော်ကြည့်လို့ရပါဘောနော်။ကဲဟုတ်ပြီ။ပြီးရင်ကျွန်တော်တို့ဒီအောက်ပိုင်းနည်းနည်းလင်းမယ်နော် graduate filter ယူပြီးတော့ဒီမှာရှိရဲ့ဟောပေါ်နည်းတင်ပြလိုက်ပါနော်။ပြီးတော့ restart လို့ recording setin ပြီးပြော exposure နည်းနည်းတင်ပြလိုက်။ဒါဆိုတော့အပေါ်နဲ့အရောင်ကညီသွားပြီနော်။ဟုတ်ပြီဒါဒီပုံရဲ့ preset ပါအဲ့တော့ဒီကျွန်တော်ပေးထားတဲ့ preset ပေါ်တော့ဒါမေဆွဲနာမည်နဲ့ preset ကဝါသနာရှင်ညီကိုတို့ရဲ့တချို့တချို့ပုံတွေမှာတုံးကြည့်ပါဘောနော်အဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒီပုံလေးပိတ်ပြီးတော့နောက်တစ်ပုံဆက်လိုက်ရအောင်နော်ပုံလေးပါကျွန်တော် size ဖြတ်လိုက်မယ်ဘောနော်ဘာကြောင့်လဲဆိုတော့ခဏက size မဖြတ်ဖက်နဲ့လုပ်တဲ့အတွက်ကျွန်တော်ပုံက4လို့ဘောနော်ကင်မရာဖိလာဝင်မယ်ဒီကောင်မလေးပုံမှာသုံးမဲ့ preset ကဒီဟာလေးဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့က edit ထဲမှာသွားပြီးတော့သူသုံးထားတဲ့ setting တွေကိုကျွန်တော်တွေ့လိမ့်မယ်ပေါ့နော်ဟာပြီဆိုရင် okay နေလိုက်ပါ before after အများကြီးပြောင်းလဲသွားတာပေါ့နော်တော်တော်လေးအဆင်ပြေပါတယ်ကဲဟုတ်ပြီကျွန်တော်ဒါပြင်နောက်တစ်ပုံလုပ်ကြည့်အောင်နော်အကြောင်းမန်လေးတင်တာမှာရိုက်ထားပေါ့။သူကကျတော့မိန်ပါ။မိန်။အဲဒီမှာဆိုရင်ကျွန်တော်အလင်းများတာတွေနည်းနည်းအလင်းသွားပြန်ရှော့ပါနော်။အလင်းကိုကျွန်တော်ဇီရိုထားကြည့်လိုက်မယ်။မရသေးဘူး။နည်းနည်းတော့ထပ်ရှော့။ highlight လေးနည်းနည်းရှော့။အဲဒီမှာဆိုရင်ကျွန်တော်ကဒါကျွန်တော်အားလုံးချိန်လိုက်တဲ့ preset ကရသွားပြီပေါ့နော်။အသားရောင်တော့နောက်မှဝင်မဲ့အရောင်အကုန်လုံးအစင်ပြေတယ်။ဒါပေမဲ့ကောင်းကင်ကတော့ကျွန်တော်အပြာအတိုင်းပဲလုပ်ခြင်းတယ်။အဲ့တော့ကျွန်တော်က graduate filter ကိုရွေးပြီးတော့ပဲအကောင်းကင်နေရာကိုနေရာတက်မှတ်ပြီးတော့ဒီကောင်0ထားပြီးကျွန်တော်အပြားလေးပဲထည့်ပြန်ခုရန်ဆက်ပြီးပါတယ် preset တစ်ခုသုံးတယ်ဆိုတော့သူများရဲ့ preset ကိုယူသုံးတာပဲပေါ့နော်အဲ့ကြတော့သူပေးထားတိုင်းပုံစံနဲ့ယူသုံးတာလည်းစာရင်ပေါ့နော်ကိုပုံမှာကိုလို့လို့ချိန်ပြီးတော့ကိုစိတ်ကူးနဲ့ကိုပေါ့နော်ပြန်ပြီးတော့ထပ်ပြီးတော့ပြင်ပြီးသုံးတာကိုကျွန်တော်ပို့ပြီးအားပေးပါတယ်အဲ့လိုမျိုးချိန်မှကိုတိုင်းချိန်မှကိုရမှာလေကိုတက်မှာလေဟုတ်တယ်မလားသူများချိန်ပြီးသားလွတ်လိုက်တော့တော့ဒါဘာမှထူမှမဟုတ်ဘူးပေါ့နော်အဲဒါပေမဲ့ကိုကသူများ preset ကိုသုံးမယ်ဆိုရင်လဲကိုပုံမှာကြာရင်လဲ तू ကဘာတွေချိန်ထားတာလဲ तू ချိန်ထားမှာ color grading ဘိုင်းမှာဆိုရင်ဘာတွေသုံးလိုက်တာလဲဒီလိုအယောင်လေးဖြစ်သွားတာဒါကြောင့်ပါလားဆိုပြီးတော့တိသွားတယ်ဆိုရင်နောက်ချိန်ကြာရင်ကိုပုံမှာကြာရင်ချိန်အားနဲ့ချိန်ကြာရင်ပြန်ပြင်ကြည့်လို့ရတာပေါ့နော်ကဲဟုတ်ပြီစကားတွေများနေနောက်ဆုံးတစ်ပုံပဲတချို့ပုံတွေကြာရင်ကျွန်တော်ကကြတော့ preset ကိုတစ်ခုတည်းမသုံးဘူးပေါ့နော်ဥပမာဒီပုံမှာကျွန်တော်နမူနာပြအောင်ပေါ့နော်ကျွန်တော် filter ဒီမှာဆိုရင်ကျွန်တော် preset တဲ့ကျွန်တော် 1 ကိုကျွန်တော်ထည့်လိုက်မှာပေါ့နော်ဒါကျွန်တော်အလင်းမောင်အောင်ချိန်တာအလုံးက perfect ပေါ့နော်ကျွန်တော်ဒီပုံမှာစိတ်တိုင်းကျကျွန်တော်ချိန်ထားဖြစ်တယ်ဒါပြီး okay သူ့ကိုနေလိုက်မယ်ပြီးရင်ကျွန်တော်သူ့ရဲ့ layer ကိုကျွန်တော်ပွားလိုက်မှာပေါ့နော်တစ်ခုတင်ပွားလိုက်တယ်ပြီးနောက်တစ်ခုကထပ်ပြီးတော့ကျွန်တော် filter နဲ့ထပ်ဝင်မယ်အဲ့ဒါပေါ်မှာကျွန်တော်ကနည်းနည်းပို့ပြီးတော့ဆန်းအောင်လို့ကျွန်တော်တစ်မျိုးတစ်ချိန်ထားပေါ့နော်ဟာဒီမှာကျွန်တော်နာမည်နဲ့ပေးထားပေါ့နော်တောင်းယူပြီးတော့ကျွန်တော် layer ရဲ့ opacity ကိုကျွန်တော် 50 ठी short လိုက်တာပေါ့နော်အဲ့တော့ကျွန်တော်အရာကငါကဒါပုံမှန်ဆိုတော့ဒါကရိုးရိုးရှင်းရှင်းလေးပဲဘာမှတိတ်မထူဘောနော်ဒါကြောင့်လည်းဆန်းသွားပေါ့ပုံကဒီမှာမှ percentage ကိုလိုလိုကစားလို့ရပါဘောနော်များမလားနည်းမလားဒါမှမဟုတ်ကျွန်တော်ကခုန50ထားတာမှာ30လောက်ပဲထားမလား sorry 30လောက်ပဲထားမလားဒါဟိုဖြစ်သွားပြီပြီးမှကျွန်တော်က layer ပြန်ပေါင်းလိုက်တာပေါ့နော်ပေါင်းလိုက်တော့ကျတော့ဒါသူ့ရဲ့ before after ပြောင်းလဲသွားတယ်အဲ့လိုမျိုးလဲကစားလို့ရပါတယ်အဓိကကကိုစိတ်ကူးပဲပေါ့နော်စိတ်ကူးကိုဘာလို့ချင်းလဲဘာဖြစ်ချင်းလဲအဲ့လိုပေါ့နော်ပုံတော်ကကြည့်လိုက်တယ်ဆိုရင်ကျွန်တော်ပုံအများစုဆိုရင်ပေါ့နော်ဒါကိုကိုလည်းအရင်ပုံကိုပြောရမှာမဟုတ်ပါဘူးကျွန်တော်အရင် queue site ပေါ့နော်အကိစ္စလေးကိုကျွန်တော်ထည့်ပြောချင်တာကျွန်တော်ပုံတွေအများစုကကျွန်တော်အလားပိုင်းကိုအရင် queue site ပါတယ်ပေါ့နော်တဘာဝဆန်ဆန်ဘက်ကိုပို့ပြီးရွေးချယ်ပေါ့နော်အရင်ဆန်ပြရတဲ့ဆန်တဘာဝဆန်တာကိုပို့ပြီးကြိုက်တယ်ကျွန်တော်အဲ့ဒါကြောင့်ဘာဖြစ်လို့တဘာဝဆန်ဆန်ဖြစ်နေတဲ့အရာဘယ်ချင်းဖြစ်ကြည့်မယိုးအောင်ဆန်ပြတဲ့အရာတခုကခဏပဲခန်းတယ်ဒါကျွန်တော်ရဲ့ဒါခံယူချက်ပေါ့နော်ချိုးဘယ်ဘန်တွေမှာဆိုကျွန်တော်ရိုက်ပြီးတော့အရောင်မကြိုက်လို့ဟိုတတိုင်းပစ်ထားတဲ့ album တွေရှိပါတယ်မတင်ပစ်တာပေါ့နော်စကားပြောတာများနေပြီအော်ဒီ preset 5ခုပေးထားပါတယ်အဲကိုပုံနေမှာကိုတုံးကြည့်ပါအဆင်ပြေမယ်ဆိုရင်လည်းကျွန်တော်တင်တဲ့ဒီ post out ကျွန်တော်ရဲ့ YouTube video out တွေမှာကျွန်တော်ကို comment လေးပေးပါเนาะဒီ preset လေးထည့်ပြီးတုံးထားတဲ့ဒီပုံလေးဘာညာဆိုလာပြပေးပါဘောเนาะဒါဘာဖြစ်ကျွန်တော် reader ပွားလို့ရတယ်ကျွန်တော် PT စားလို့ရတယ်ဘောเนาะကျွန်တော်လုတ်ပေးတဲ့ဟာတကူကဒါကိုတို့အမတို့ဝါနာရှင်တို့ညီကိုတွေအတွက်သုံးဝင်မယ်ဆိုရင်ကျွန်တော်အရန်ဝမ်းတာမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်လက်ရှိ
ဖွင့်ထားတဲ့သင်တန်းတွေကိုတက်ချင်တယ်ဆိုရင်လည်းကျွန်တော်တို့ချက်ပေါင်းမှာသူမို page မှာပြီးတော့ကျတော့ဒီ YouTube မှာဖြစ်စေကျွန်တော်တို့စုံစမ်းလို့ရပါတယ်ကျွန်တော်ရဲ့ YouTube channel ကျွန်တော်ရဲ့ Facebook ပြီးတော့ကျတော့ကျွန်တော်ရဲ့ Facebook page တွေကို like follow နော် subscribe တွေလုပ်ထားဖို့လည်းကျွန်တော်ဘက်ကတောင်းဆိုပါတယ်သင်တန်းအကြောင်းစုံစမ်းမယ်ဓာတ်ပုံနဲ့ပတ်သက်တာတခုခုမေးမြန်းချင်တယ်ဆိုရင်ကတော့အချိန်မရွေးဒီဖုန်းလေးကိုဆက်ပြီးတော့ကျွန်တော်ကိုစုံစမ်းပေးဖို့မှာချင်ပါတယ်ကဲအားလုံးပဲ land faster to better လို့ပြောရင်းနှုတ်ဆက်ပါတယ်ဗျာ